မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆိုင်ရှူတောင်ရေးသားထားတဲ့ဓမြကြီးဥမိုသည်ဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြည့်နေတဲ့တဲ့ဆိုရင်တော့ channel လေးကို subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကတော့ကျွန်တော်ကို support လုပ်ပေးချင်တယ်ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါခင်ဗျာဟုတ်ကဲ့ပါဒီနေ့အစည်းအဝေးလေးကိုစလိုက်ကြအောင်ဓမြကြီးဦးမိုးသည်တဲ့ကျွန်တော်မောင်သိမ်းမောင်သည်စွန်တော်ကြီးကိုစံရှားနှင့်အတူတကွနေထိုင်ခဲ့၍ရန်ကုန်မြို့အတွင်းတွင်မြမကမြမပြည်တဝန်းလုံး၌ခက်ခဲနှစ်နှစ်လာသောအမှုများပေါ်ပေါက်ခဲ့သည့်အခါတိုင်းမောင်စံရှားစွန်တော်ပုံများကိုအထက်ကမဂ္ဂဇင်းများတွင်ရေးသားထည့်သွင်းပေါ်ပြခဲ့သည်ဖြစ်ရာယခုအခါအလုတ်တိုက်မှအခွင့်သုံးလခံယူ၍အမိအဖဇာတိဖြစ်သောရွှေဘူတောင်ကျေးလက်တော်ရွာရှိဘုန်းကြီးကျောင်းတစ်ကျောင်းတွင်အဋိဌံပြုခဲ့မိသည့်အတိုင်းယဟန်အဖြစ်နှင့်တရင်တုံနေထိုင်လျက်ရှိပါကြောင်းရင်းကဲ့သို့နေထိုင်လျက်ရှိစဉ်ဥပုတ်တရင်နေများ၌ကျောင်းသို့လာရောက်သူဥပုတ်တေများအားအခွင့်ခိုက်ကြုံကြိုက်သည့်အခါကျွန်တော်သည်စွန်တော်ကြီးမောင်ဆန်ရှာ၏စွမ်းရည်တက်တည်နေတကွစူးရှထက်မြက်လာသောဉာဏ်ပညာအရေးအရှင်းများအကြောင်းကိုအကျယ်တဝန့်ပြောဆိုမိသည့်တွင်ဥပုတ်တေအရေးအတွက်သည်တဲ့တဲ့ရင်ထက်တဲ့တဲ့ရင်တိုးတက်ပေါ်များ၍လာခဲ့ပါကြောင်းရင်းကဲ့သို့လာရောက်သူဥပုသေးတို့အနေနဲ့ဈေးနီဈေးနဲ့အင်းကွက်ဆက်လက်တို့ဖြင့်တကူလုံးပြေဖုံးလျက်ရှိသောအသက်68နှစ်အရွယ်ခန့်များရှိသည့်အဖိုးကြီးတယောက်လည်းကျွန်တော်ပြောပြသည်များကိုစိတ်အားကြီးလာစွာသောအမှုအရာနှင့်နားထောင်မှတ်သားလျက်ရှိသည်ကိုတွေ့မြင်ရပါကြောင်းတနေ့သောညနေခင်းအချိန်၌ကျွန်တော်သည်ကျောင်းလှေကား၌အရိယာပုတ်မျှတစေခြင်းကဇင်းကြံလျှောက်လျက်ရှိစဉ်၎င်းအဖိုးကြီးသည်ကျွန်တော်အားလာရောက်ဝဲချ၍အာလဘတလဘစကားနှဲငယ်ပြောဆိုပြီးနောက်အရှင်ဖျားဟောတော်မူတဲ့စွန်တော်ကြီးဦးဆန်ရှာကျောင်းလေတော်ပါပြီတဲ့ဗျာတပည့်တော်တို့နေကဓမြကြီးမောင်မိုးသည်နဲ့များဟိုတို့တစ်ခါကတွေ့လိုက်ရဖြင့်အင်မတန်ကြည်လွတ်ကောင်းပါပဲဗျာဟုလျှောက်ထားလေလေကျွန်တော်လည်းစွမ်းရည်တက်တည်နှင့်ပြည့်စုံသောသူတို့၏အကြောင်းကိုအစဉ်စစ်မပြတ်ကြားနာလိုသည်ဖြစ်၍တကားကြီးဓမြမောင်မိုးသည်အကြောင်းကိုပြောစမ်းမအောင်ဗျာကြားပါစေဟုပြောသည်နှင့်အဖိုးကြီးသည်၎င်း၏အထုပ်ပတ်တီများကိုပြောပြရာသူတို့၏ညံစွမ်းမှလည်းမောင်ဆန်ရှားနှင့်ပင်ရှင်ပြန်လောက်ပေသည်ဖြစ်သောကြောင့်ကျွန်တော်သည်သူ၏အဖြစ်ပြက်အကြောင်းအရာများကိုတခန်းစီခွဲချ၍ရေးသားစီစဉ်ရတော်သည်ဖြစ်ပါကြောင်းမြမတက်ကရက်1149ခုနှစ်ခရစ်နှစ်1885ခုနှစ်တွင်ကျွန်တို့တို့မြမနိုင်ငံအထက်ပိုင်းကိုမြမမင်းတို့၏လက်မှအင်္ဂလိပ်မင်းတို့ကအတင်းသိမ်းပိုက်ယူငင်စီရင်အုပ်ချုပ်ခဲ့သည်ဖြစ်ရာအင်္ဂလိပ်မင်းတို့မှတိုင်းပြည်နိုင်ငံကိုစီမံအုပ်ချုပ်သည့်အရာဌာန၌စီကန်းစနစ်ကျက်လက်သိသိချင်းရှိသည်မှန်တော်လေထိုစဉ်အခါ၌မူမင်းပြောင်းမင်းလဲဖြစ်သည့်နှင့်အနေနဲ့ရရတို့မှဓမြတခိုလူစုတပုံတို့သည်ထကြွတောင်းကျမ်းလျက်ရှိခဲ့ကြလေသည်ရင်းကဲ့သို့ရှိခဲ့ကြရာရွှေဘူတောင်လက်ဒီဟုသောကျေးနယ်မှာမြမယာဆိုရင်တွင်ပေါ်လွင်ထင်ရှားလျက်အပြည့်ပြည့်ရွာရွာမှရွှေတပောင်ဝင်းခဲ့သည့်အလောင်းမင်းတရားကြီးဦးအောင်စိရ၏ချက်မြုပ်ရာဌာနဖြစ်သည့်အပြင်မြမပြင်အဆက်ဆက်တို့၏လက်ထက်တော်များ၌လည်းမြင်းစီးစစ်သည်အမှုထမ်းများပေါ်ထွက်ခဲ့သည့်အရက်ဖြစ်သည့်အပြင်မြင်းနယ်ဟုခေါ်တွင်ခဲ့လျက်သူရတ္တိနှင့်ပြည်စုံသူတို့ပေါ်များရာဌာနဖြစ်ရကအရရနေနေတို့မှထားကြွတောင်းချမ်းခဲ့သည့်များတွင်၎င်းနယ်မြေမှထားကြွတောင်းချမ်းခြင်းသည်အချိန်ကာလတာရှည်ဆုံးဖြစ်၍နှိတ်ကွရန်လည်းခဲရင်ဆုံးဖြစ်ခဲ့လေသည်ဤခါကာလ၌ပေါ်ထွက်ခဲ့သောဓမြအပေါင်းတို့အနက်မှလည်းမောင်မိုးသည်ဆိုသူဓမြကြီးသည်တတ္တိပြတ္တိနှင့်၎င်းဉာဏ်ပညာအရေးချင်းများနှင့်၎င်းပရိယေမျိုးမျိုးတို့၌၎င်းလိမ္မာအကြွင်ကျင်ဆုံးဖြစ်ရကအင်္ဂလိပ်မင်းတို့၏ဩဇာအာဏာကိုမနာခံတော်လန်ဖီလာပြုကျင့်လျက်အစိုးရအရာရှိများအားလည်းနှစ်ပေါင်းများစွာဒုက္ခပေးခဲ့သည်ဖြစ်ရာအခြားသောဓမြအများကိုလက်ရဖမ်းဆီး၍နှိတ်ကော့တက်ဖြတ်ပြည်သည့်တိုင်အောင်မောင်မိုးသည်မှာထိုနယ်မှဤနယ်ဤနယ်မှထိုနယ်စသဖြင့်တင်းရှောင်ပြေးလွှား၍မလေးမစားပြုကျင့်လျက်ပင်ရှိခဲ့လေသည်
မောမောဒီမှာထိုးစင်းအခါကအသက်30ကျော်အရွယ်ခန့်မြသာရှိ၍လူလုံးလူဖန်ကြမ်းခိုင်ထွားကြိုင်လျက်ကျက်လက်မာကျော်သောကိုအင်းကားနှင့်၎င်းငယ်သားတို့ကြောက်မက်ဖွယ်ခက်ထန်တီကြီးသောအိမ်တွင်နှင့်၎င်းပဂရီအဖျင်ယွန်းကြောက်ဖွယ်တင်းမာသောမျက်နှာနှင့်၎င်းပြေဆုံးသည့်အပြင်စကားအရာ၌လည်းအရေးကြုံကလိမ်မာပြပြချင်းရှိ၍ ကုန်သည်ရှိလူကြီးလူကောင်းတယောက်ကဲ့သို့ပင်လေခြေငန်စွာပြောဆိုတတ်လေသည်။မောင်မိုးသည်သည်ကြေးရွာတောလက်တို့၌တိုက်ခိုက်လူရစ်ခြင်းအပြင်အသက်မွေးဖြစ်ခဲ့တော်လေဆင်းရဲသားများအားမတရားသဖြင့်ပြုကျင့်သောသူဆင်းရဲသားတို့အားထိုက်သည့်အားလျော်စွာပေးကမ်းစွန့်ကြဲတတ်သည်ဖြစ်ရာများစွာသောရွာသူရွာသားတို့သည်၎င်းအားမုန်းထားသောစိတ်မရှိမိမိတို့အားကာကွယ်စောင့်ရှောက်တော်သူတယောက် ကဲ့သို့ပင်လေမှတ်တင်လေရှိခဲ့လေသည်တို့ပင်ရံဖန်ရံခါ၎င်းကျေးလက်တော်ရွာတို့မှလည်းအခွန်တုပ်ပေးဆောင်ပြီးသောကျေးရွာတို့မှအခြားသောဓမြတို့တိုက်ခိုက်ခြင်းမှလောကင်ချမ်းသာခွင့်ရရှိခဲ့လေသည်တခါတည်းမောင်မိုးသည်အားအခွန်တုပ်ပေးဆောင်ပြီးသောကျေးရွာတစ်ခုသို့အခြားသောဓမြတို့ကလာရောက်တိုက်ခိုက်သည့်အခါမောင်မိုးသည်မိမိရှိသမျှသော တပည့်ငယ်သားတို့ကိုစုယုံ၍အခြားသောဓမြတို့၏ရန်ကိုတွန်းလှန်ဖြိုဖျက်ပြီးလျှင်ထိုသူတို့အားထိုက်တင့်သည့်အပြစ်ဒဏ်ကိုပေးပြီးလျှင်၎င်းတို့၏လက်မှပျက်စီးများကိုလည်းရွာသူရွာသားတို့အားပြန်လည်ပေးအပ်ခဲ့လေသည်တို့ဖြစ်သောကြောင့်မောင်မိုးသည်မှာဓမြဟူ၍လည်းအင်္ဂလိပ်အစိုးရမင်းတို့ကတတ်မှတ်၍ထားခဲ့တော်လေရွာသူရွာသားတို့ကမူဂျေဇုရှင်တူဟူ၍ပင်မှတ်တင်လေရှိရသည်ဖြစ်ရကား အင်္ဂလိပ်အစိုးရအရာရှိတို့သည်၎င်းအားဖမ်းဆီးရန်လိုက်လံရှာဖွေသည့်အခါရွာသားတို့သည်၎င်း၏ပုံအောင်ရာအရက်ကိုမှန်ကန်စွာသတင်းမပေးဘဲရှိခဲ့သည်ဖြစ်သောကြောင့်အစိုးရအရာရှိတို့မှများစွာကြက်တဲခြင်းနှင့်တွေ့ကြုံရလေသည်တနေ့တစ်နေ့ရွှေဘိုတီဆွေအရေးပိုင်မင်းသည်ရာဇဝတ်ဝန်ထောက်ကလေးမစ္စတာဘာတင်ကိုခေါ်၍ဓမြမောင်မိုးသည်သည်အထူးသဖြင့် ပုံကန်တောင်းကျန်းလျက်ရှိသည့်ဖြစ်သောကြောင့်၎င်းအားလက်ရဖမ်းဆီးရန်အထူးအလုပ်နှင့်စေလွှတ်သည့်ဖြစ်၍မစ္စတာဘာတင်သည်ပလိတ်သား20ကျော်ခန့်နှင့်လက်နက်အပြည့်စုံတောင်းယူခဲ့ပြီးလျှင်သူတို့ကိုဖမ်းဆီးရန်ထွက်လာခဲ့သည်မစ္စတာဘာတင်လည်းအနေနဲ့အရရတို့ကိုလှည့်လည်၍မောင်မိုးသည်ရှိရာအရက်ကိုတရင်နာခံပြီးလျှင်လိုက်လံစုံစမ်းမေးမြန်းရှာဖွေခဲ့ရာအနောက်ရက်၌သတင်းရ၍လိုက်သောအခါ မောင်မိုးသည်သည်အရှိရက်၌ရွာတရွာကိုတိုက်ခိုက်လျက်ရှိချောင်းကို၎င်းတောင်ရက်သို့လိုက်သောအခါမြောက်ရက်၌တိုက်ခိုက်လျက်ရှိချောင်းကို၎င်းယနေ့၌ဤရွာမှထွက်ခွာခဲ့လျင်မောင်မိုးသည်သည်ထိုရွာကိုနှက်ပြန်ပင်လာရောက်တိုက်ခိုက်သည်ကို၎င်းကြားရသည်ဖြစ်ပြန်ရာရာဇဝတ်ဝန်တောက်ကလေးသည်မောင်မိုးသည်ကိုလိုက်ရမည်အစားမောင်မိုးသည်သည်ရာဇဝတ်ဝန်တောက်ကလေးနောက်မှလိုက်၍တိုက်ခိုက်လျက်သာလျှင်ရှိနေလေသည
ไล่หลังอยู่ชาพุยบาดอเลตลาดเทตลาเตยเทตเยนี่ดีหูยไม่ใช่เบ้ทว่าลาดีอาคากะเกิดเป็นวิมีตันตาวิกว่าเลียชิโตจ่อเนเมเปียมีกูสูญยาดีกาจะจังจ่อมีอาสวาสิบเปียเลียชินีเกลีดีตอนนี้ดอยันดีเกินเชน่ายาสูวงกุลีมิสเตอร์บาร์เดนดีนี่ย้อนยาบาคีตัวลาจินพิวาดีเน่โมบันลาดีพิวย์ ไอ้ดิ่งกันกางยาอยากกวดคู่ด้วยมีมีอีแล้วปลิดตามยาเน่สักขันชายุเตมยาสาวลูกสิบีเล่น้าหนีเลียชียาแล้วก็อีเช่นตัวซาเต้บังบูเกเล่เตปีมาเย็บบอดด้วยเลี้ยงกาชินีดีแล้วก็บังบูเกมาอัตเต้นเซจ่ออยู่ขมยาดาสีดอเล่เพื่อเลี้ยงยาดอลุงเอเดียพี่ดีเป็นลูกกูเล่จวนเจนน้าเลยุยเนี่ยเป็นยาอัตโต้เต้นเทมยาดอลุดียาพี่ยา ยาสูบวันกลีมีอุตสาหกรรมขยายเลยอเมริกาเนี่ยมีจ้าดีมีซาเดนยาดูพี่ชิมิจิขยายดีพี่ยาแล้วก็ลุงเอ๋ดียาสูบวันจอกลีอายาสูบกุญย์อัตบันปีเก็บบุรีดียาสูบวันกลีมิสเตอร์บาร์เดนเล่โมกาเต้ด้วยนายเลพี่ยี่ตาวพี่น้าสกิร์ตเล่กูมีนี่กาตาวชิวย์มามูดีจอมยาโกเซนซาเซกูเล่อัตบันเตียดูเล่อีโลลูมามิเล่
Amane huye, aume segulie shizen. Tengaze jo, yue can shido, shanlu mu tialdi, lue e, delue, come out, bombi, a sashi di do pien, a pie so, wesenle. Yazuakli, tiny do, moga de twindu, wen lae, mimi ah, ngamodi luzudi, taikai luye yue, yule jong mia pien. Yemazaka, mabigala, bigala ne, the nabwe ngu yuga, daintanli, shilidi. Turka, yazo winglile, be chain pe yanai, taikayue, mamudidi, midi yanai, the tenya jang miago, me mianlile, lagon shanjiga, mimi e, lepe pu, we miago, mamudidi, yamanega bin, taikayue, yuladi pedoja, mamudidule, mimi a, taikai bina, tatuajaya, yeni yani, Bazen Yadaji, the Migo, Mamo Didi, Layao, Le Bali, Shidigo, Mimi Gurai, Yesine, Mingedi, Pietoja, the Kentando, Layao, the Rainbajin Piabajane, Yosu Lady. Turka, Mr. Bartinle, Aya Wantane, Mimi Tepe Miaba, Chechen, Dwayao, Pansi Mi, Pulile, Shanjiga, Mamo Dima, Tuya Du, Diaute, Layao Chimiada, Pietoja. I gave it the King Liga, Luzu Luine, Doyo Kele, Mayami, the Tenyashi, to be a danger on me, man Pietja. The King Lady, Mamudi ah, the Yao Chen Piekele, Jao Yumbo Mashibe, Pansy Nambo, Tenja. Bazen Yamale, To Yama, Nama Imyadale, Wigwa Ladi, Pi. Mimine do, Chijan Doyo Nanjao Miane, a Jan Bilile, a Jan Dine, Lina Ya, the poor Duny Lady. Lagana, Mr. Bardin, eh, Shanjido di Lagansa cane, Manimu wishi, the coat benji outre, Duisun ya, chain so jabi now, the nane de goa, let tape bar, a pierson yuga ya, ma tabile, Shanjile, tatualidi. Lagana, Yazo won't talkly, Mr. Bardin di, Sadin mambogego koi, get beat dualu de pier, the nane, yantang miago, a pierson piensin yu, be la ya, a mate babile. Mr. Bardin, the Yan Dong Miane, let take Miago, Adrian tell you, the Nago Tanle, the Yalte, Tralangedi. Sade Mambogema, Shanji Layao, Bioso di Akaga, Debiema, Natangle, she the pin, Saka Longsongo, Jadi Aliaga. Mimi the King are, Chicken the Piyu, Semicha di Leao, Labaya mi male, the King are, Macobele, Laya Jin Piedoja, Seso Migo, Joya Didi. Depende, we're going now, Shinia. Now so night, the can, a mere 20 meter. The can eat at the bay and Diego, Dalon ye, so in yadi, Pietoja. Mido ben she say, Lacondo nama, did say, light doy, a ye shiga, gaze on me who, all me be lay, light by you, dolady. Shanine, Mr. Bardinole, Nemasaga, Mapicola, Picola, Pioso lay, Lela and die, she ma, doja, Sade mambogele, Lela be ma, chonge, chomburugo, quelle. Now, ma, Lila Gaya. He don't mind jaw, lay my can, Tommy Jalile. Ganai jaw, Chanai can, shame ya, chibi piwi. Never lose a shinia. Shanine, Mr. Bardinole. Now do, canakana, layui, jijalidi. Yengedu, layui, jija di akarai, mambugema, chombonge rudre, wetwale. Lagondo mummia, bo anga, shini lady. The cardia, mambugedi, demia de kudre. Chedao Nyue, her to let me beauty doing. Shima Ludo de Le, a tan jada pin, yet an lee, now to lega, jija pia. Mambo gale, me doing, biabia wale, cheat out the ghetto, me don't like the doing, and ina cheat chido le, gan aliosa, how like the piwi. Shima Ludo le, dog on piti who, matin bile, sell ye, doja bian lady. A dange, domi jabian lily, lelan the bee, the pet the chenai. Sujon Bodo di, Tu Tessa, Bayo la Jadi Pia, Mamboge Male, Lanabe Ma, Layan, Matana di Piri, Lagando in Nama, Kawawi Quabile, Atamatusi and Laga, Luego, Mamienzi and Laga, Shigate Bumuye, the Tibulie, Laiba Lagedi. Yengedo, Sujon Mia, Wayan Lie Shido, Land Shama, Shau Lai, Atange, Kiyao Jabian Lili. Lagong Le Landwin, she did de ma, sebe can, mien shido, jaw donji drondi, baisu kasile shidigo, duijayadi. Lagong jaw donji ma, gala, donjandi, a car piwi, luzuru, dwala jen, mashizian, yadaruga,
被疏远查到家中去骗了呀。教育大爷妈嘞，手中照片被收敛洗的片源，而且正在追踪敛洗的端。想起来，这弄得三把没，得看那么这把户表员交上交退多个，切片够远两米连，这片片这大爷，那时候来家中的宝都要多来的，家中宝都要里连想起个，啊，普及长真难提的，得看交叉比这么薄。ဟုတ်ပြောလေလေမစ္စတာဘာတင်လေတနတ်ကိုထမ်းရသည်ကတစ်ဖက်ဖနတ်နဲ့တဲ့ရရန်ကြောက်ဆုံးတို့တွင်ချော်၍ကြားရန်ကလည်းတချောင်းချောင်းမရောက်နိုင်ပဲပြန်၍သာလင်ကြပြန်ရရှမ်းကြီးကတခင့်တနတ်ကျွန်တော်ကိုပေးပါတနတ်တစ်ဖက်နဲ့မတက်နိုင်ဘူးဟုတ်ပြောနေသည်နဲ့မစ္စတာဘာတင်လည်းတနတ်ကိုရှမ်းကြီးလက်သို့ကမ်းပေးလိုက်လေသည်တနတ်လည်းရှမ်းကြီးလက်သို့ရောက်သည်နဲ့တပြိုင်နက်ရှမ်းကြီးလည်းမိမိ၏ဖြူ၍ကုတ်လျက်ရှိသောနှကမ်းမွေးကို၎င်းခမောက်ကို၎င်းချွတ်၍ချလိုက်သည့်တွင်ရှမ်းဖိုးကြီးတယောက်အသွင်မှသည်ကျမ်းမာတန်ဆွမ်းသောမြမလူမျိုးတယောက်၏အသွင်သို့ရုတ်တရက်ပြောင်းခဲ့ပြီလင်။ကဲသခင်လေးကျွန်ုပ်မောင်မိုးသည်ပါပဲ။ဘာများမှားထားရင်ရှိပါသလဲ။ဟုမျက်နှာခပ်ပြုတ်ပြုတ်နှင့်ပြောဆိုပြီလင်တနတ်ကိုမစ္စတာဘာတင်ရင်ဝါသို့ချိန်ထားလိုက်သည်။မစ္စတာဘာတင်လည်းထိုချင်းရာကိုမြင်လေလင်ရုတ်တရက်အံအားသင့်ကရှိနေပြီနောက်ဂေါ်ဒန်ဘလတ်ဒီဟုပါဇက်မှမြေဆူကျင်းဆဲပြီလျင်ကြောက်တုံးကိုတွေ့၍တက်မြီပြူသည်ထွက်ခါမောင်မိုးသည်လည်းတနတ်နှင့်ချိန်မြဲတိုင်းချိန်လျက်ငြင်းငြင်းနေပါသခင်လေးခင်လေးငြင်းငြင်းမနေရင်ပြစ်လိုက်လိမ့်မယ်ဟုချိန်ချောက်ပြောဆိုလျင်မစ္စတာဘာတင်လည်းမောင်မေးပြစ်ချင်ပြစ်နိုင်ပါတယ်ဟုပြောလျက်ကြောက်တုံးကိုတွေ့၍တက်မြဲတိုင်းတက်လျာဖနတ်သည်ကြောက်ဆွန်းတွင်ခြေကုပ်၍မရနိုင်သည့်ဖြစ်၍ချော်၍တာလေကြပြန်သည်ထွက်ခါမောင်မိုးသည်လဲအင်းတော်တော်တတ်တိကောင်းတဲ့တငယ်လေးပဲပြစ်တက်ရမှာလဲနှမျောစရာပဲဟုတ်ဒီတို့ပြောဆိုလျက်ရှီဆက်တွင်မစ္စတာဘာတင်လဲအတန်ငယ်မြင့်အောင်တက်ပြီးမှခြေချော၍ကြသည်နှင့်မြေတွင်ပက်လက်လန်၍ကြပြန်သည်တွင်မောင်မိုးသည်လဲပြုံးရပြီးနောက်ဂိုင်းဘဲနေတယ်သခင်လေးငမိုးသည်ကိုအရှင်ရရသေးရရဖမ်းကျင်လာတဲ့သခင်လေးဒီကနေ့ငမိုးသည်လက်ချက်နဲ့သေးရှာပြီတော့ဟုပြောလျက်တနတ်ကိုမစ္စတာဘာတင်ရင်ဝသို့တဲ့တဲ့ချိန်လေသည်ထို့အခါမစ္စတာဘာတင်လည်းမိမိအားချိန်ထားသောတနတ်ကိုတတိမပြုဘဲကြောက်တုံးကိုတဖန်တွေ့၍တက်မြဲတိုင်းတက်ပြန်လေလင်မောင်မိုးသည်လည်းတဲပြီးရောက်ကြားပြီးသားတဲ့တငယ်ပဲဟိသို့တော့တစ်ချက်လောက်တော့စမ်းကြည့်လိုက်အောင်ပဲဟုဒီလိုပြောဆို၍တဖန်အတန်ကျဲစွာနဲ့ဂိုင်းသခင်လေကျုပ်ကိုဆလံပေးပါဆလံမပေးရင်ချက်ချင်းသိပြီတော့ဟုတ်ငောင်းငန်းကပြောဆိုလျက်တနတ်ကိုမောင်းဖြုတ်မြည်ပြုလျာမစ္စတာဘာတင်မှာတဲရဖန်များသဖြင့်မြည်သူကြလျက်မောဟိုက်ခါခါထောက်လျက်ရှိနေရာမှာပြစ်ချင်ပြစ်ကျုပ်တို့လူမျိုးရန်သူကိုဆလံမပေးဘူးဟုတ်ပြောလျက်ခါထောက်မြည်တိုင်းထောက်လျက်ရှိနေလေသည်တွေ့ခါမောင်မိုးသည်ကတော်ရက်တငယ်ပဲဟိဟုတ်ဒီလိုပြောပြီးနောက်တဖန်အတန်ကျဲစွာနဲ့သခင်လေးတလောက်လားစာဘလောက်ရတယ်လဲ400ရတယ်ဘာလို့မလို့လဲကျွန်တော်ကိုလိုက်ပါလားတလောက်4000ကျွန်တော်ပေးမယ်ဟုတ်ပြောလေလေမစ္စတာဘာတင်လည်းပြုံးရဲ့လေဥကောင်းကိုရမ်းရပြသည်ဒါဖြင့်သခင်လေးသဘောပေါက်လေကဲကဲကျုပ်ကကျုပ်ကိုယ်တိုင်တတ်တိရှိသောသူကိုချီးမွမ်းတတ်တယ်ဒါကြောင့်မလို့သခင်လေးရဲ့ရဲစွမ်းတတ်တိကိုချီးမွမ်းတဲ့အနေနဲ့အသက်ကိုကျွန်တော်ချမ်းသာပေးလိုက်မယ်ကြားရလားဟုတ်မေးလေလေမစ္စတာဘာတင်လည်းစီးကရက်ကိုတောက်ရမှခေါင်းညှိ၍ပြသည်၎င်းတော့မောင်မိုးသည်ကဆက်၍သို့တော့သခင်လေးတခုတောင်းခံရလိမ့်မယ်ဘာလဲဆိုတော့ကျုပ်ကဒီတနတ်ကိုပြန်ပေးရင်ကျုပ်ကိုတနတ်နဲ့မပြည့်ရဘူးပြီးတော့လဲကျုပ်သွားပြည့်တဲ့နောက်မှာဒီနေရာမှာတနားတိတိထိုင်ပြီးနေရမယ်ဘယ်နဲ့လဲသဘောတူရလားသဘောတူရင်တနတ်ပြန်ပေးမယ်သဘောမတူရင်ချက်ချင်းပြတ်တက်လိုက်မယ်ကဲဘယ်နဲ့လဲဟုတ်မေးပြန်လေလေမစ္စတာဘာတင်လဲတမိနစ်ကြောကြောခန့်မြစီးကရက်တောက်ရှူရင်စဉ်းစားပြီးနောက်ကောင်းပြီကျုပ်သဘောတူပြီဟုတ်ပြောလိုက်သည်ထွက်ခါမောင်မိုးသည်ကတေးချင်တဲ့လူဘယ်မှာရှိမလဲသခင်လေထွက်ခါမစ္စတာဘာတင်ကမတေးချင်ကျုပ်ကိုရှိခိုးပါဟုတ်ပြောလိုက်လေမောင်မိုးသည်လည်းပြုံးရယ်လေရှိသည်၎င်းတော့မစ္စတာဘာတင်လည်းထပ်မံ၍ကျုပ်ကိုရှိခိုးရင်ခိုးမခိုးရင်ခုပြစ်လိုက်မယ်ဟုတ်ချင်းချောက်ခါပြောဆို၏တနတ်မောင်းကိုလက်ဖြင့်
Piu mi piu li li. Mamo di le makando minatane le baika yali. Chenoga lumai asani pite the kili. Logama. Jo chekoyamedu diama mishu. Shemakolo at the dilin de zero. Piaba. Jo majabu. Who? Piole. Yembago goi. Billy di. Turka, Mr. Badele. Ye moga. Ugango yanle. Tanago chabile. Naigo. Toyu. Chibina. Secret lego. Mini. Taule. Mamudi. Palet the kili. Pabulo so gentle. Gangong nebido. English soa. Mutamala. Joga kalajom kanye mubia. Yamami, pianlain, joke mutame. Mr. Badinga, pionyele. Yamami, pianlau mamodi. The kelly namlebau, joke nalele. Yamami, pianlame. Yamami, india bu, yodabi mamodi, pianlanamu. Timmy, pianlain, not about lalim at the kelly. Jodum yamalu muha. To the band let outdo, jaya dolebe. Beka ma, jashim, jaya with the kelly. Momeno letter ma, uonzia, bobauta, jibabo. Momenga, mome, ingliminga, inglimi, lene ea gaune, eh. Lumen pongiga, namemini dabuye. Pondugune, minaba, bobaute kama, the can little tenadri, a miaudri, bondriha, lagapima bought the candy. Kai kai, dijone pione lu, dione diao. Say chin now, pionaibu, jomam yamauli. Dodo lebe, jodu kulao. The Kenley of three bejane. Yaku de chain, the Kenley, Joe let drink with Jaya be Pipalin. Attended a qua, Lendeba, Joe Pian baby, Chanta be lady. Dodo, Narjan Tilo, Dujung I know. Geno, Chanta be Nalima Mohu. Tawara, tribute by the Kenley. Ingle Lumuga, Lay Mare, Nale, Taswane, the Kenley. Matu y Matuan, eh? Mojo be, Talen a gasuralo, pick only me. Turka, Mr. Badinga. Jojimeli. Naruka Twijae, Bedua Namele, Jojime. Mamudiga, Yunyele. Gomabe the Kenlie. Jola Duen, Yaute Kama, Joga, Loyame. The Kenlia Nine Kama, Jogu, Tondu Bume. Gomabe ya. Gai. Dodo, Bunae, Bura Boli. Dorojada, Jolete, Ganla Ganla, Mamibiasine. Jojime, Kesamshu. Nago Mamudine, Jo Duyae. Jo, Wandare. Wanda yamra, wane yamra, jija di la poli. Gai, gai, ule chobi, chobiome. The Kenley Korea die, denai didi, neebano, hola. Gommi, jo sonime. Mamudi totualile, sade mambugele, bon yamma, tolai. Mr. Badi, nido, chinkabile. Ditomua pia, ditomua pia. Digongu chanta biromu wane pia. Hu, biolile, Mr. Badinle, mimia, laya no shedigo. A mietra diga de cha. Mamu di let duendo, mimi jayo digo, the chadu du diao, mientu digo, shed diga de chancha, minata jizone. Qui mada, ne bea yalale. Bedu biamle, ningu biamala. Hu, ngangan, biosui, the nane, juelili. Genomio mobile pia, ngamudio biodomuba pia. Hu, biosui, biawa ma, don le, don shanga, shinili. Mr. Badinle. To do eat, do ever ne di pico, yin di pin, bion yelle. Mohobu mabuke. Geno de go chanda be a lu, genoga, the summer ponamu. Naruka doin, genobiame. Did come a bienamu. Luzulu, my diaboma. Tessa sonu, jumishi bow the kinley. Pieta bidomu a pia. Yaku, piai, jo mamodium a pichimu. Mamengo, jo pichine. Babulu, jo nago, a meme bevene, laila rale. Chanda biro muapia, so in the dre, laila gayabare. Lagano, mambugene, Mr. Badinule, a chain seat the pin, to yadu, bian la jaya. Mambuge ma, ingle lumumia di, two sando lumumia piedi hu, aumile, the nako tanga, laipa lagedi. Tamiaji umudine, yazo won, Mr. Badinudi, a jain pampa, durabian, arabia, a yeda geja di pia, a quen car, tenlio di galadre. Lagando e, jambo, sibo, yan san jabo, a chen ya miago, sele, yeda, po piapa, omi, piabaja. Taco magazine, tango at don secune, sanawaila.